ဂေါ်ပြချန်ပီယံနဲ့အတူပဲရစ်မြန်မာ PSG အသင်းကိုလက်မြောက်အရှုံးပေးခဲ့ရတဲ့ Chelsea အသင်းအားလုံးပဲမင်္ဂလာပါဗျာ WBA Sports ဆောင်ကနေအားလုံးကိုပြန်လည်ကြိုလိုက်ပါရစေ WBA မှာတရားမရိုးကျမောင်းပေါ်ရီကိုပေါက်နေကနေကွဲထွက်နေတဲ့ both team to score correct score တွေကိုမြန်မာဘန်ထိုင်းဘန်များဖြင့်လွယ်ကူစွာစော်ကစားနိုင်ပါပြီလက်ရှိချန်ပီယံ PSG အသင်းဟာအင်္ဂလန်မှာ Chelsea အသင်းကို9ဂိုး2ဂိုးနဲ့အနိုင်ကစားခဲ့ပြီး quarter final ကိုတက်ဖို့အခြေအနေတော်လေးကောင်းသွားခဲ့ပြီဖြစ်ပါတယ် Chelsea ကသမားတွေကန်စီပိုင်းအားနည်းချက်တွေကြောင့်ဒုတိယပိုင်းမှာဂိုးတွေစလိုက်ပေးခဲ့ရတာကြောင့် Chelsea တို့ဒုတိယအကြော့မှာအသေးအံရုန်းကန်သွားတော့မှာပါ PSG အသင်းအတွက်အဖွင့်ဂိုးကိုပထမပိုင်း10မိနစ်မှာတင်ဂျာအိုနီဘတ်စ်ကခေါင်းတိုင်းချပေးတာကနေဘာဂိုလာကဘယ်ဂျင်နဲ့ကန်သွင်းခဲ့ပြီး28မိနစ်မှာတော့အန်ဆိုဖာနယ်နဲ့ပေးလိုက်တာကိုလွတ်လွတ်ကျွတ်ဖြစ်နေတဲ့ဂိုစတိုကအပိုင်ကန်သွင်းပြီးတော့ချီပါဂိုးသွင်းပေးခဲ့ပါတယ်Chelsea တို့ဒုတိယဂိုးရဖို့တိုင်းဆင်နေတော့မှပဲတမန်တိုင်းစစ်ကနေဒမ်မီလီကဒုတိယဂိုးသွင်းယူခဲ့လို့ပထမပိုင်းအပြီးမှာ PSG အသင်း2ဂိုးနဲ့ဦးဆောင်နိုင်ခဲ့ပါတယ်ဒါပေမဲ့58မိနစ်မှာတော့ပက်ထရိုနယ်တိုထိုးပေးတာကိုအန်ဆိုဖာနယ်ကပေးသွင်းပြီးချီပါဂိုးပြန်သွင်းပေးခဲ့ပြန်ပါတယ်PSG နီးပြလူဝစ်စင်နရီကတိုင်းဆင်ရှင်မြေမို့အတွက်ကာဗရက်စကီလီယာလီကောင်အင်းတို့ကိုလူစားထိုးခဲ့ပြီးနေအောင်စလုံးခြေစွမ်းပြသနိုင်ခဲ့ပါတယ်84မိနစ်မှာယော်ကင်ဆင်ရဲ့ CBS ရာမာကနေဗီဒီညာကတတိယကို86မိနစ်မှာပွဲပြီးကန်ဒီကာဗရက်စကီလီယာကဂိုးတွေဆက်တိုက်သွင်းသွားခဲ့လို့ PSG အသင်း FIFA ကလပ်ကမ္ဘာလားရှုံးခြင်းကိုပြန်ဆက်နိုင်ခဲ့ပါတယ်အခုပွဲမှာလူစားဝင်လာခဲ့ပြီး2ဂိုးသွင်းဂိုးပန်နေမှုတစ်ချိန်ပြုလုပ်ခဲ့တဲ့ကာဗရက်စကီလီယာဟာ2019ကလပ်ကမ္ဘာဂရုကျန်တဲ့ပွဲတုန်းကနမေကျော်ကစားမဟောင်းပါပေးနောက်ပိုင်းချန်ပီယံလိပွဲစဉ်တစ်ပွဲမှာလူစားဝင်လာပြီးတော့သွင်းဂိုးပါဝင်ပတ်သက်မှု3ဂိုးထိရှိခဲ့တဲ့ပထမဆုံး PSG ကစားမဖြစ်လာခဲ့ပါတယ်။ Chelsea အသင်းကတော့2000ခုနှစ်ဧပြီလတုန်းကဘာစီနာကို9ဂိုးတခုနဲ့ရှုံးခဲ့ပြီးတဲ့နောက်ပိုင်းချန်ပီယံလိပွဲစဉ်တစ်ပွဲမှာဒုတိယအကြိမ်မြောက်ပြီး9ဂိုးထိပေးခဲ့ရတာဖြစ်ပါတယ်။အခုပွဲမှာ PSG အသင်းဟာဂိုးပေါက်ကန်ချက်6ကျင်သာရှိခဲ့ပေမဲ့9ဂိုးသွင်းနိုင်ခဲ့တာကြောင့်2023ခုနှစ်ဖေဖော်ဝါရီလတုန်းက Real နဲ့လဘောပွဲနောက်ပိုင်းချန်ပီယံလိပွဲစဉ်တစ်ပွဲမှာဂိုးပေါက်ကန်ချက်အနည်းဆုံးနဲ့9ဂိုးသွင်းနိုင်တဲ့ပွဲအဖြစ်မှတ်တမ်းဝင်ခဲ့ပြီးဖြစ်ပါတယ်။